ဆီးရီးယားနိုင်ငံမှာရုရှားစစ်လေယာဉ်တစ်စင်းမှားယွင်းပစ်ချခံရတဲ့ကိစ္စရဲ့ပတ်သက်လို့အစ္စရေးတပ်အမတ်ကိုရုရှားဘက်ကစက်တင်ဘာလ17ရက်နေ့မှာဆင့်ခေါ်ထားပါတယ်။လူ15ဦးလိုက်ပါလာတဲ့ရုရှားစစ်လေယာဉ်ကိုဆီးရီးယားဘက်ကမှားယွင်းပစ်ချလိုက်တာဖြစ်ပြီးလေယာဉ်ပစ်ချခံရချိန်မှာဆီးရီးယားလေကြောင်းကာကွယ်ရေးတပ်ကအစ္စရေးရဲ့ဒုံးကျည်တိုက်ခိုက်မှုကိုခုခံနေခြင်းဖြစ်ပါတယ်။စက်တင်ဘာလ19ရက်နေ့ညပိုင်းကဖြစ်ပွားခဲ့တဲ့အဲဒီဖြစ်ရပ်ဟာရုရှားနဲ့ဆီးရီးယားမဟာမိတ်နှစ်နိုင်ငံအကြားအဆိုအဝါဆုံးမတော်တဆပစ်ချမှုတစ်ရက်လည်းဖြစ်သွားပါတယ်။အရေးကိစ္စနဲ့ပတ်သက်လို့အစ္စရေးတပ်အမတ်ကိုရုရှားနိုင်ငံသားရေးဝန်ကြီးဌာနကိုဆင့်ခေါ်လိုက်တာဖြစ်ပြီးအစ္စရေးနိုင်ငံသားရေးဝန်ကြီးဌာနဘက်ကတော့ဘာမှပြောစရာမရှိဘူးလို့ဆိုထားပါတယ်။ရုရှားကာကွယ်ရေးဝန်ကြီးဌာနကအစ္စရေးချက်လက်ရင်တွေကြောင့်ရုရှားကင်းထောက်လင်းရင်ဟာစီးရီးယားလေကြောင်းကာကွယ်ရေးစနစ်လမ်းကြောင်းအတွင်ရောက်သွားခဲ့ပြီးအခင်းဖြစ်တဲ့အချိန်မှာအစ္စရေးတိုက်ချက်လက်ရင်တွေကစီးရီးယားပစ်မှတ်တွေကိုတိုက်ခိုက်နေခြင်းဖြစ်ကရုရှားဘက်ကိုပေးတဲ့သတိပေးချိန်ဟာ10မိနစ်သာရှိတဲ့အတွက်ရုရှားလေယာဉ်ကသူရောက်ရမယ့်နေရာကိုဘေးကင်းစွာရောက်ဖို့အချိန်မလုံလောက်ခဲ့ဘူးလို့ပြောပါတယ်။ရုရှားစစ်တပ်ကလည်းစီးရီးယားပစ်မှတ်တွေကိုတိုက်နေတဲ့အစ္စရေးလေယာဉ်မှုတွေဟာရုရှားလေယာဉ်ကိုကာဗာယူလိုက်တာလို့ဆိုပါတယ်။ရုရှားလေယာဉ်ဟာစီးရီးယားအနောက်ပိုင်းမှာရှိတဲ့လေတပ်အခြေစိုက်စခန်းမှာဆင်းဖို့ပြန်တန်းလာစဉ်ပစ်ချခံနိုင်ရတာဖြစ်ပြီးလာတာကီယာပြည်နယ်မှာရှိတဲ့စီးရီးယားပစ်မှတ်တွေကိုအစ္စရေးနဲ့ပြင်သစ်တပ်တွေကလေကြောင်းတိုက်ခိုက်မှုပြုလုပ်နေခြင်းဖြစ်ပါတယ်။လေယာဉ်ပစ်ချမှုကိုစီးရီးယားဘက်ကလုံဆောင်လိုက်တာဖြစ်ပေမဲ့လည်းရုရှားဘက်ကအစ္စရေးကိုအပြစ်တင်ခဲ့တဲ့အပြင်လက်တုံ့ပြန်သွားဖို့အထိပါချိန်ချောက်ထားပါတယ်။